အားလုံးမင်္ဂလာပါ DMC အသင်းတော်ရဲ့ devotional အစီအစဉ်ကနေအားလုံးကိုကြိုဆိုပါရစေ။ဒီနေ့မှာကျွန်မပြောချင်တဲ့အကြောင်းအရာလေးကမလေးဆိုရင်တစ္ဆာရှိခြင်းနဲ့ပတ်သက်ပြီးတော့ကျွန်မပြောချင်တာဖြစ်ပါတယ်။ဒီနေ့မှာလူတိုင်းကတစ္ဆာရှိတဲ့အရာကိုလိုချင်ကြတယ်။တစ္ဆာရှိတဲ့သူဆိုလူတိုင်းကပေါင်းတင်ခြင်းနဲ့တစ္ဆာရှိတဲ့သူဆိုရင်ကြီးမားတဲ့ project ကိုအပ်ခြင်းနဲ့ကြီးမားတဲ့အမှုပြုလုပ်ဖွင့်ရအတွက်လက်တွဲလုပ်ခြင်းနဲ့တစ္ဆာရှိတဲ့သူကိုဘသူမဆိုကလိုချင်တာဖြစ်တယ်ဒီလိုပဲကျမတို့အတ္တဓာတ်ထဲမှာသစ္စာရှိဖို့ရရင်သိအရေးကြီးတာဖြစ်တဲ့လူတွေကကိုယ်တွေ့တာနဲ့ဟာဒီတယောက်ကတော့အရင်အရန်သစ္စာရှိတယ်သူ့ကိုယ်စွန်ဘာမစူအရဲတယ်သူ့ကိုယ်စွန်ဘာမစူပုံအရဲတယ်ဆိုတဲ့အတ္တဓာတ်ဖြစ်ဖို့ရတဲ့ဒီနေ့မှာဖခင်တခင်ကျမတို့ကိုစကားပြောနေတာဖြစ်ပါတယ်ဒါကြောင့်မို့ကျမတို့အတ္တဓာတ်ထဲမှာဒီနေ့မှာသစ္စာရှိခြင်းနဲ့ပတ်သက်ပြီးတော့ကျမတို့လုံနေရရမှာကျမတို့သွားနေရရမှာကျမတို့နေတဲ့အရရမှာသစ္စာရှိဖို့ရတဲ့အဲ့ထိုပဲအရေးကြီးပါတယ်သစ္စာရှိခြင်းဆိုတာကကတိတိချင်းသစ္စာရှိခြင်းဆိုတာကဖယားတခင်ကိုကြောက်ရွံ့ခြင်းဖြစ်ပါတယ်ဒီနေ့မှာဘသူရဲ့အတ္တအားဖြင့်ကျွန်မအနေငယ်ခွာပေးခြင်းလဲဆိုတော့ယောသရဲ့အတ္တအားဖြင့်အချက်၃ချက်နဲ့ပတ်သက်ပြီးတော့ကျွန်မပြောပြခြင်းလဲယောသရဲ့အတ္တကိုကြည့်တဲ့အခါမှာယောသကနံပါတ်၁ဖယားတခင်အပေါ်မှာသူသစ္စာရှိတယ်နံပါတ်၂သခင်အပေါ်မှာသူသစ္စာရှိတယ်နံပါတ်၃အချင်းချင်းအပေါ်မှာသစ္စာရှိတယ်ဆိုတော့ကိုမြင်တွေ့ရတာဖြစ်တယ်ကျွန်မတို့နံပါတ်၁ဖြစ်တဲ့ပထမချက်ကိုကျွန်မတို့ခဏလောက်ကြည့်ရအောင်ဖယားတခင်အပေါ်မှာသစ္စာရှိပါဦးကျန်ခန်းကြီး39အငယ်9မှာဖြစ်တယ်ဤအိမ်တွင်လည်းကျွန်တော်ထက်သာ၍ကြီးတော်သူမရှိပါကိုမယားဖြစ်တော်သခင်မမတပါအဘေအရာကိုများကျွန်တော်အားမမြတ်တာပါတို့ဖြစ်ရင်အပြစ်ကြီးသောဤအမှုကိုကျွန်တော်ပြု၍ဖယားတခင်ကိုအဘေသူပြမနိုင်သည်နည်းကိုသခင်၏မယားကိုပြန်ငင်း၍ပြန်ဆူ၏ယောသရဲ့သစ္စာရှိမှုဖယားတခင်အပေါ်မှာသူသစ္စာရှိမှုကိုကျွန်တော်မြင်တွေ့ရတာဖြစ်တယ်အဲ့ဒီအချိန်မှာသူပဝန်းချင်မှာတော့တခင်မမတပါအခြားသောသူတယောက်မှမရှိပါဘူး။ဒါမှလည်းသူကဖယားတခင်ပေါ်မှာတစ္ဆာရှိတယ်။ဖယားတခင်မဖယားတခင်ရဲ့အရှိမတဲ့ဒီလောက်ကြီးမားတဲ့အဖြစ်တွေကိုကျွန်တော်မပြစ်မာရဲဘူးတဲ့။ဘာကိုမြင်တွေ့ရလဲဆိုဖယားတခင်ပေါ်မှာတစ္ဆာရှိတယ်ဆိုတော့မြင်တွေ့ရတာဖြစ်တယ်။ဖယားတခင်ငါ့ကိုကြည်နေတယ်။ဖယားတခင်ကငါ့ကိုစောင့်နေတယ်။ဖယားတခင်ကငါ့ကိုငါ့ရဲ့နားမှာရှိနေတယ်။ဖယားတခင်ရှေ့မှာဒီကြီးမားတဲ့အဖြစ်ကိုမလုံနိုင်ဘူးလို့သူငြင်းခဲ့တာဖြစ်တယ်။ဒါကြောင့်မို့ကျမတို့အတ္တဓာတ်ထဲမှာနေ့ရက်စဉ်တိုင်းမှာတွားနေရရလှုပ်ဆောင်နေရရမှာကျမတို့ဖယားတခင်ရဲ့ပေါ်မှာကျမတို့သစ္စာရှိအောင်ကျမတို့အနာမှာဖယားတခင်ရှိနေတခုခုယောသရဲ့အတ္တမှာဆိုရင်သူကအပြစ်လုပ်မယ်ဆိုတော့လုပ်ဖို့ရလွယ်လွယ်လေးပါဒါမဲ့သူကမလုပ်ဘူးဖြစ်တယ်ကျမတို့အတ္တဓာတ်မှာဖယားတခင်ကျွန်တော်တို့ကိုကြည့်နေဖယားတခင်ရှိမှဒီလောက်ကြီးမားတဲ့အပြစ်တွေကိုမလုပ်ရဘူးဟာငါကျမတို့ကြည့်တဲ့အရာတွေကျမတို့ဖုန်းကြည့်တဲ့အရာတွေကျမတို့နားထောင်တဲ့အရာတွေကဟာဒီအရာတွေကဖယားတခင်ကိုပြစ်မာတဲ့အရာတွေမဖြစ်ဖို့ရတဲ့အရေးကြီးတာဖြစ်တယ်ခဏတာပျော်ရွှင်မှုအခွင့်အရေးကိုရောတက်ကမရွေးခဲဘူးဖြစ်တယ်ဘာကြောင့်လဲဆိုဖယားတခင်ပေါ်မှာသူသစ္စာရှိတော့ကြောင့်ဖြစ်တယ်ကျမတို့အတ္တဓာတ်မှာလည်းဖယားတခင်ပေါ်မှာကျမတို့သစ္စာရှိတယ်ဆိုရင်ခဏတာပျော်ရွှင်မှုကိုကျမတို့ငင်းပယ်နိုင်မှာဖြစ်တယ်ဒါကြောင့်မို့ငေကူမောင်နှမတွေကိုအားပေးခြင်းနဲ့ဖယားတခင်ပေါ်မှာသစ္စာရှိအောင်ပြီးတော့ဒုတိယချက်မှာယောသရဲ့တက်တာမှာသစ္စာရှိတဲ့အရာကိုဘာကိုမြင်တွေ့ရလဲဆိုတော့သခင်ရဲ့ပေါ်မှာသူ့ရဲ့အမှုအချင်းအပေါ်မှာတစ္ဆာရှိတယ်ဆိုတော့မြင်တွေ့ရတယ်ကမာဦးကျန်းခန်းကြီး39အငယ်၄နဲ့အငယ်၈ကိုကျမဖတ်ချင်တာဖြစ်ပါတယ်သူကြောင့်ယောသတ်သည်သခင်ရှိ၌မျက်နာရ၍ခါစားလျက်နေရ၏သခင်သည်လည်းမိမိအိမ်တွင်အိမ်အုပ်အရာ၌ခံထား၍ဥစ္စာရှိသည်များကိုအပ်လေ၏အငယ်ရှိမှယောသတ်ကလည်းကျွန်တော်သခင်သည်အိမ်တော်၌ရှိသည်များသောဥစ္စာတို့ကိုကျွန်တော်လက်သူအပ်ပါ၏ကျွန်တော်၌အဘယ်ဥစ္စာရှိမှန်းကိုများမသိမမှတ်ပါရှိသည်များအနှံ့ချင်းခံရတယ်အဲ့ဒီအချိန်မှာယောသတ်အနေနဲ့ဆိုရင်သူလှုပ်ချင်တဲ့အရာလှုပ်လို့ရတယ်ဥပမာပစ္စည်းတစ်ခုကိုပိုင်ဆိုင်တဲ့အရာတွေကြီးမားတဲ့ဈေးကြီးတဲ့အရာဆိုရင်ရောင်းစားလို့ရတယ်။ဒါပေမဲ့သူမလုပ်ဘူးဖြစ်တယ်။သခင်သူ့အပေါ်မှာအထားတဲ့အရာတွေအားလုံးကိုသစ္စာရှိနဲ့ထိမ့်သိမ့်နဲ့အဲ့ဒီအပြင်တိုးပွားအောင်လုပ်တယ်ဆိုတော့မြင်တွေ့ရတာဖြစ်ပါလေ။နောက်ကြောင့်မို့ကျမတို့အတ္တထဲမှာရောတက်ကဲသူကျမတို့သခင်အပေါ်မှာသစ္စာရှိတဲ့သူဖြစ်အောင်ကျမတို့လုပ်ငန်းရှင်တထေးတွေအပေါ်မှာသစ္စာရှိတဲ့သူဖြစ်အောင်လုပ်ငန်းရှင်တထေးတွေရှိမှတစ်မျိုး၊ကွဲရမှတစ်မျိုးမဟုတ်ပါနဲ့လုပ်ငန်းရှင်တွေရဲ့မရှိတဲ့ချိန်မှလည်းကျမတို့ကသစ္စာရှိရှိနဲ့လှုပ်ဆောင်တဲ့သူဖြစ်အောင်သခင်ရဲ့ရှိမှ तू ကသစ္စာရှိတယ်လို့သခင်မရှိတဲ့ချိန်မှလည်းသစ္စာရှိတာဖြစ်ပါတယ်သခင်အပေါ်မှာသူ့ကိုအနံထားတဲ့အရာတွေပေါ်မှာ तू တိုးပွားအောင်လုပ်တယ်ဆိုတော့မြင်တွေ့ရတာဖြစ်တယ်အရာအလုံးသခင်ကတော့ဘာမှမသိတော့တဲ့အထိယောသ
အပေါ်မှာစိတ်ချရတယ်သစ္စာရှိတဲ့သူကိုတခင်တွေကတထေးတွေကစိတ်ချလို့ရတာဖြစ်တယ်ဒါကြောင့်မို့ကျမတို့အသက်တာထဲမှာလောကမှာအသက်ရှင်နေချိန်ကာလမှာကျမတို့လှုပ်ဆောင်တဲ့အရာရာမှာကျမတို့သစ္စာရှိအောင်မိတ်ဆွေတင်းရဲ့တက်တာထဲမှာလုပ်ငန်းထဲမှာတော်လောက်တင်းကိုအနာနဲ့ခါမှာအခွင့်ရမယူလိုက်ပါနဲ့အလွဲသုံးစားမလုပ်လိုက်ပါနဲ့သက်စာရှင်းနဲ့လုပ်လိုက်ပါတိုးပွားအောင်လုပ်လိုက်ပါကိုကိုတထေးတွေကလုပ်ငန်းထဲမှာဆိုင်းနီထဲမှာကိုအနာနဲ့ခါမှာတိုးပွားအောင်လုပ်ပေးပါဟာဒါငါဆိုင်လည်းမဟုတ်ဘူးငါကျူးစားစရာမလိုပါဘူးငါတို့ဒီထက်ပိုပြီးတော့မလုပ်ချင်ဘူးဆိုတဲ့အရာမျိုးမဟုတ်ဘဲနဲ့ရောတက်ကဲ့သို့ကိုကိုအထားတဲ့အရာကိုတိုးပွားအောင်လုပ်တဲ့သူဖြစ်အောင်ရောတက်ဟာသူ့ကိုအထားတဲ့အရာပေါ်မှာသစ္စာရှိနဲ့ထိမ့်သိမ့်နဲ့သစ္စာရှိနဲ့ကြည်ပင်းနဲ့သစ္စာရှိနဲ့လုံတဲ့အရာကိုမြင်တွေ့ရတယ်ပြီးတော့အရင်ကသူ့အခါစားတဲ့ပူပြီးတော့တိုးပေါအောင်လုပ်တယ်ဆိုတာမြင်တွေ့ရတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့တက်တာအထဲမှာမိတ်ဆွေတင်းရဲ့တက်တာအထဲမှာလုပ်ငန်းရှင်တထေးတွေကဝိညာဉ်ကောင်းဆောင်တွေကတင့်ကိုအမှုတစုံတစ်ခုအပ်တဲ့အခါမှာထပ်ပြီးတော့တိုးပေါအောင်လုပ်ရအောင်ကျွန်တော်တို့ home set တစ်ခုအပ်တဲ့အခါမှာဒီထက် home set 5ခု10ခုတိုးပွားတဲ့အချိန်ကျွန်တော်တို့တိုးပေါအောင်လုပ်ရအောင်သစ္စာရှိနဲ့ကျွန်တော်တို့ကြည့်ရှုရအောင်ဟာငါရေကောင်းဆောင်ကလည်းမကြည့်ငါတထင်းတွေကလည်းမရှိဘူးငါကြိုက်တယ်လို့နေမယ်ငါကြိုက်တယ်လို့သုံးမယ်ဆိုတဲ့အရာမျိုးမဟုတ်ဘဲနဲ့ကျမတို့တွေတထေးတွေရဲ့အနန္တားတဲ့အရာဝိညာဉ်ကောင်းဆောင်တွေအနန္တားတဲ့အရာကိုသစ္စာရှိနဲ့ကျမတို့ထိမ့်သိမ်းရအောင်ကမာဦးချန်ခန်းချင်း40အငယ်လေးမှာကျမခဏလောက်ဖတ်ချင်တယ်ကိုရံတော်မူသည်သူတို့ကိုရောတက်နိုင်အယူရောတက်သည်ပြုဆိုရ၏သူတို့သည်အင်တန်ကာလအချုပ်ခံတဲ့နေရကြ၏ဒီမှာမှကိုမြင်တွေ့ရတယ်ဆိုရောတက်ကအချင်းချင်းအပေါ်မှာဟာငါတော့ထောင်သားပဲငါတို့ကိုကယူဆိုင်စရာမလိုဘူးငါတို့ကိုလည်းကြိုက်တယ်လို့နှိပ်စက်မယ်လို့သူမခံယူဘူးဖြစ်တယ်ဘာလို့လဲဆိုတော့အချင်းချင်းပေါ်မှာတစ္ဆာရှိတယ်ဆိုတော့မြင်တွေ့ရတယ်ဟာတို့ရဲ့အမှုဟာကိုယ့်အမှုကဲသူခံယူတယ်တို့ခက်ခဲရောက်တဲ့ရာတို့ဒုက္ခရောက်တဲ့ရာဟာတို့လည်းဒုက္ခရောက်တယ်ကျွန်တော်လည်းငါလည်းဒုက္ခရောက်တယ်အဲ့ဒီလိုမျိုးခံစားရစိတ်ရှိတယ်ဆိုတော့မြင်တွေ့ရတာဖြစ်ပါတယ်အချင်းချင်းအပေါ်မှာတစ္ဆာရှိတယ်ဆိုတော့မြင်တွေ့ရတယ်ဒါကြောင့်မို့ကျွန်တော်အသက်တာထဲမှာကျွန်တော်အတူနေတဲ့သူတွေလုပ်ငန်းမှာအတူတူနေတဲ့သူတွေအတူတူလှုပ်ဆောင်ဖို့လှုပ်ဆောင်ဖက်တွေကိုကျမတို့တို့အပေါ်မှာကျမတို့တန်ဖို့ရှိစွာနဲ့ကယူဆိုင်ရအောင်အဲ့ဒါကပါလေဆိုအချင်းချင်းပေါ်မှာတစ္ဆာရှိနေချင်းဖြစ်တယ်ရောတက်ကပါလို့လဲဆိုတို့အမှုကိုသူ့အမှုကဲသူခိုင်ညိုတာဖြစ်ပါတယ်အချင်းချင်းပေါ်မှာတစ္ဆာရှိတယ်ဆိုတော့မြင်တွေ့ရတာဖြစ်ပါတယ်ဒါကြောင့်မို့အိမ်မက်အနှက်ပြန်တဲ့ခါမှာလဲအကောင်းဆုံးသူ့အိမ်မက်ပြန်ပေးတယ်ဟိုကျမတို့တက်တာထဲမှာတစ္ဆာရှိအောင်ဖခင်ပေါ်မှာတစ္ဆာရှိအောင်လုံငန်းရှင်တထေးတွေဝိငင်ကောင်းဆောင်တွေအပေါ်မှာကျမတို့တစ္ဆာရှိအောင်ပြီးတော့အချင်းချင်းပေါ်မှာတစ္ဆာရှိအောင်အချင်းချင်းအတွက်စုတောင်းပေးအောင်အချင်းချင်းအားနေတဲ့ချိန်မှာအားငယ်တဲ့ချိန်မှာခွန်အားပေးတဲ့သူတိုက်တွန်းပေးတဲ့သူဖြစ်ရအောင်အဲ့ဒါဆိုရင်ကျမတို့တက်တာထဲမှာရောတက်ခဲ့သူဖျားခင်ချင်းမြောက်ချင်းခံရမှာဖြစ်တယ်ဒါကြောင့်မို့ကျမတို့တက်တာထဲမှာတစ္ဆာရှိတဲ့သူဖြစ်ရအောင်တစ္ဆာရှိတဲ့သူကိုဖျားခင်ကကြီးမားတဲ့အမှုကြီးကိုအတာဖြစ်တယ်တစ္ဆာရှိတဲ့သူကိုဖျားခင်ကမရေအဖြစ်ချင်းမြောက်တာဖြစ်ပါတယ်ဒါကြောင့်မို့ကျမတို့တက်တာထဲမှာမိတ်ဆွေတင်ရတတ်တာအဲထဲမှာတစ္ဆာရှိတယ်ဆိုရင်ဖယားတခင်ရဲ့ချီးမြှောက်ချက်မကြခင်ရောက်လာတော့မှဖြစ်ပါတယ်ဖယားတခင်ရဲ့အောပွဲနမိတ်လက္ခဏာကတင်ရတတ်တာအဲထဲမှာမြင်တွေ့လာရတော့မှဖြစ်ပါတယ်အရောက်ချင်းစင်တိုင်းဖယားထူကောင်းတင်ပေးပါစေ